भाई खाई किसी ने ठीक मारी अब उसको पता चल गया कि तुम्हारी हो गई है और एक और इनको फेक मिलती है फोटो आगे बुके वाला नजर नहीं ये सीटिंग बुके वाला नहीं वाला नहीं बैठा ना Don't take me off. ဒီနေကမကာကနေပြီးတော့ကာတနိုင်ွယ်လောက်မောင်းရတယ်တောင်ထိတ်မှာတောင်ကြီးလိုမျိုးပဲပေးလေရင်းမျက်နဲ့ပြင်ပြီးသုံးတောင်ထက်မှာရှိတာအရင်လှတဲ့ဘျူးပါအမြင့်ဆုံးတောင်ထိတ်ပဲရှဖာဆိုတဲ့နေရာပါ มากากะนี่ตะไนกั่วแล้วก็มาออกเลยไดฟ์อูดาไดฟ์မျိုးကိုလို့ဝေးမမြင်နေရတယ်ไดฟ์ကနေဆက်လာပြီးတော့ရှဖာကိုလာတာအမြင့်ဆုံးတောင်ထိပ်ပါဒီဘက်တောင်ပေါ်ရောက်တဲ့ခါကျတော့အပင်တွေကစိမ့်ဆူသွားတယ်အရန်ကိုလှတာပါ တောင်ထိပ်ပြတောင်ကြီးလိုမျိုးပေါ့နော်တောင်ကြီးနဲ့တော့မြင်ပါတယ်ဆိုတော့မကာကနေပြီးတော့လဲတရထားနဲ့လဲတက်လို့ရတယ်တောင်ကြီးကြောင်းကြီးကျိုးရတာပေါ့ကားနဲ့လဲလာလို့ရတယ်တိုင်အစ်မျိုးကိုရင်ရောက်တယ်တိုင်အစ်မျိုးကနေမှာတခါထပ်ပြီးရှဖာဆိုတော့ထက်လာတာအပြည့်စုံတောင်ထိပ်ပါမလူတွေပါတရရတရအပြည့်စုံပါ เนเน่ပဲရှိတယ်เนาะတိပင်းကဒီမှာเนเน่လေးရှိတယ်ဒါပေမဲ့ဒါတော်တော်စိုးစိမ့်လို့လည်းပြောရမယ်တခြားမကာတို့တခြားနေရာမတီနာတို့မှာအပင်မရှိပါဘူးဒီမှာเนเน่စစ်စစ်ဆူဆူလေးရှိသေးတယ်အဓိကတောင်ထိပ်မှာဖြစ်တဲ့အရင်အေးတာအေးတယ်ဆိုတာလည်းဘောလေးအေးတာဘော
ားတွေတက်လာတာပေါ့နော်အထိပ်ပဲလမ်းလမ်းအဆုံးပဲဒီထိပ်မှာပြောမီလက်ထရီဖြစ်သွားပြီလက်ပုံမပြေးမရိုက်ပါဘူးဟာကိုကားရင်းနဲ့ကိုလာကြတာတော်ထက်ထက်တောင်ထက်ထက်ဆိုဒီမှာတောင်မှတောင်ကြီးပဲစော်ဒီအာရေဗီယာတောင်တွေကြီးပဲရှိတာခင်ဗျာတောင်တွေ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 ကြီးမှမှာတောင်ထိပ်ပေါ်မှာမြို့ပြန့်တဲထားတာတောင်ကြီးလို့ကလောလို့မြို့မြို့အမှုလက်ချင်းတောင်ဝမြို့တွေပေါ့ဒီနောက်မှာတောင်တွေတောင်တွေတောင်တွေတလုံးပြီးတလုံးတလုံးပြီးတလုံးတောင်ကြီးပဲตัวซอดิมกาก็นี่ไป2นาทีแล้วก็ไม่เอาอ่ะดิเราดูดิตาซีก็นี่ไปแล้วเมถิลาก็นี่ไปแล้วตองจีโอตัดแต่ลานได้ตัดแล้วตองชอกตองตัดลานจีไป3000 4000 5000นี่มาสิบาได้อเมญีบาตองบ่อมุ่ยเลยบ่ดาดีมาเซ็งๆนี่เห็นได้อ่ะดีแต่ชาผู้เบิกก็มามดีนาก็นี่มกาโอลาได้ลานมาပါအပင်တွေပါအပင်မှမရှိဘူးပါအပင်လေးတွေရှိနေတယ်ချုံပုံလေးရှိနေတယ်တော့ဒီမျိုးကနင်းစီပတ်ထွက်တယ်ပေါ့ဆော်ဒီနိုင်ငံရေဖွေးတွေအများဆုံးကဒီမျိုးကနေလောက်တယ်လို့ပြောတယ်တော့ထက်ထက်တောင်းထက်ထက်ပါအားလုံးပြန်ကြပြီပင်လယ်နဲ့ဝေးတယ်မှန်ပါတယ်မကာကပင်လယ်ဝေးပါတယ်ဂျီတာမျိုးကပင်လယ်နဲ့နေတာပင်လယ်နေတဲ့နေတာဒါကကုန်းတွင်ပိုင်းကြီးပါကုန်းတွင်ပိုင်းရဲ့ဒီတောင်ထိပ်ပေါ့ဗျာနော်ဆော်ဒီနိုင်ငံရဲ့အလဲပိုင်းတော့မတော်ကြမှာပေါ့အမြေပြန့်နေတယ်ကျွန်တော်တွေ့တယ်လောက်တောင်းနေကြီးပဲတောင်းမှာတလုံးပြီးတလုံးတလုံးပြီးတလုံးညာနဲ့ညာနဲ့ကြီးတဲ့တောင်းနေအဲ့ဒီတောင်းတွေကြားထဲကနေကားလန်တွေဖောက်ထားတာမလေးကားလန်နဲ့ဆင်းသွားကြပြန်ပါညာနဲ့ပြန်ကြပြန်တော့ရှက်ဖာလို့ခေါ်ပါလေအပြင်မှာ28ဒီဂရီပါအခုလက်ရှိ30ဒီဂရီဒါပေမဲ့တောင်းထိပ်မှာပြောတော့လေအေးနေတယ်မကာတို့မဒီနာတို့မှာ43ဒီဂရီပါပူတာမှာကြက်ကြက်တောက်ပူပဲပူတော့လေကအရန်အိုက်တော့မခံနိုင်ဘူးဒီမှာအေးစစ်စစ်ပဲဥမာလေကျွန်တော်လေတဖြူဖြူလေးနဲ့ခံလို့ကောင်းပါတော့28ဒီဂရီစင်တီဂရိတ်ရှိတယ်သို့တော့လေတဖြူဖြူနဲ့လေအေးအေးလေးတိုင်တယ်တောက်ထိတ်မှုလို့မိုးရသည်ရှိပါတယ်ပြီးခဲ့တဲ့လာမိုးအကြီးကျယ်ရွာတာပါလေ sorry မရေတွေလည်းကြီးတာပါပဲနိုင်ငံတိုင်းနိုင်ငံတိုင်းမှာသူ့သဘာဝအလှတွေရှိပါတယ်။နော်ကျွန်တော်နိုင်ငံဆိုတာချင်းတောင်တန်းတွေ၊ကချင်တောင်တန်းတွေပေါ့နော်။ကရင်တောနာတောင်တန်းတွေ၊ရခိုင်တောင်တန်းတွေပေါ့ဒီလိုပေါ့ပါပဲ။ဖျားကြောင်တဲ့ညတော်ရိုက်ပြထားပြီပါပြီ။ညတော်ကကျွန်တော် positive hlaing win page မှာရိုက်ပြထားပြီပါပြီ။ညတော်ကကျွန်တော် positive hlaing win page မှာရိုက်ပြထားပါတယ်။ YouTube မှာတချို့ဟာတွေကရိုက်လို့မရပါဘူး။ဗနေ့ညနေကကျွန်တော် YouTube မှာရိုက်လိုက်တဲ့ဟာကအာဇာနဲ့ပါသွားတဲ့အတွက်ကျွန်တော်ပြန်ဖြုတ်ချလိုက်ရပါတယ်။ copyright ညှိသွားတယ်။
မနေ့ကမဒီနာရဲ့မဒီနာရဲ့ဒီဘူရာယုံမှာကျွန်တော်ရိုက်ပြထားတာအာဇာသံပေးတဲ့အပါပါတော့ copyright ညှိသွားလို့ကျွန်တော်ပြန်ဖြုတ်ချလိုက်ရပါတယ်အဲ့တော့ positive line မှာ page မှာကျွန်တော်တင်ပေးပါတယ်အရင်လာပါတယ်နော်ဒါကျွန်တော်ရခီးသွားမှတ်တမ်းလေးပါကျွန်တော်ကိုယ်တိုင်ရောက်ဘူးနေတဲ့နေရာကျွန်တော်ကိုယ်တိုင်ခန်းစားနေရတာကိုအလုံးရိုက်ပြခြင်းဖြစ်ပါတယ်အရင်ကိုတာရပါတယ်ဗျာမသူများဆိုထိုင်းနေတွေ့လားဒီအေးလို့တကယ်ကိုပိကနစ်ထွက်လို့ရကောင်းတဲ့နေရာပါဒီမှာပိကနစ်ထွက်နေတော့ရိုက်ပြပါမယ်တကယ်အမြင့်ဆုံးတောင်ထိပ်ပါဗျာဟုတ်လားဒါလည်းများလေးပိကနစ်ထွက်နေတယ်တကယ်ကိုမိသားစုကိုလာပြီးတော့တစ်ပင်ကမရှိသလောက်ရှားပါတယ်နော်တစ်ပင်တော်တော်ရှားတယ်ဒါဒီနေရာမှာတစ်ပင်အများဆုံးလို့ပြောရမှာတောင်ထိပ်မို့လို့တခြားနေရာမှာစော်ဒီနိုင်ငံမှာကကျွန်တော်တွေ့တဲ့လောက်ကမြေပြတ်မှာကဒုံးနေကြီးပဲကြောက်တောင်နေပဲရှိတယ်အပင်မရှိပါဘူးအိန္ဒိယတော့ဒါတောင်ထိပ်မှာမို့လို့ပါအောက်မှာမြို့ရှိပါတယ်ဒါတောင်ထိပ်မှာပေါ့နော်ဒါ view point နေရာတို့တော့ main စစ်တပ်ရဲ့ဒီတာဝါတိုင်းကြီးရှိတယ်အမြင့်ဆုံးမှာဒါတောင်ထိပ်ရဲ့ view point ပါအလုံးမင်္ဂလာပါနော်အဲကျွန်တော်ရိုက်ပြလိုက်တာပါ